ခရိုင်းမီးယားမှာရှိတဲ့ရုရှားသင်္ဘောတွေတိုက်ခိုက်ခံရခြင်းကိုတုံ့ပြန်တဲ့အနေနဲ့ယူကရိန်းစွန့်ရင်အဆောက်အုံတွေကိုရုရှားကတိုက်ခိုက်ခြင်းဖြစ်တယ်လို့ပူတင်ကပြောပါတယ်။ယူကရိန်းခြေကန်အဆောက်အုံတွေကိုတိုက်ခတ်ပြီးပင်လယ်နက်ပိုင်းဂျုံတင်ပူရေးအစီအစဉ်ကလည်းရပ်ဆိုင်းဖို့ဆုံးဖြတ်တာဟာခရိုင်းမီးယားမှာရှိတဲ့ရုရှားသင်္ဘောကိုတိုက်ခိုက်ခဲ့တာကြောင့်တုံ့ပြန်တဲ့သဘောဖြစ်တယ်လို့သမ္မတပူတင်ကပြောပါတယ်။ယူကရိန်းဒရုန်းတွေဟာကုလသမဂ္ဂသဘောတူညီချက်အရဂျုံသင်းမောတွေဖြတ်တန်းသွားလာတယ်။ရေချောင်းလန်တိုင်းအသုံးပြုသွားတာဖြစ်တယ်လို့ပူတင်ကဆိုပါတယ်။ယူကရိန်းဘက်ကတော့အဲ့ဒီတိုက်ခိုက်မှုအတွက်သူတို့မှတာဝန်မရှိကြောင်းဂျုံတင်ပို့မှုလွန်ကြုံရေးစီစဉ်ကိုစီရေးအရအသုံးပြုတယ်ဆိုတာကိုလည်းညင်းဆိုကြောင်းထုတ်ပြန်ပါတယ်။ရုရှားတို့ကခရိုင်းမီးယားမှာရှိတဲ့သင်းမောတွေတိုက်ခိုက်ခံရတယ်လို့ဆိုခဲ့ချိန်မှာပင်လယ်နဲ့ဒေသအတွင်းစနေနေ့ကဘဲဂျုံတင်ပို့ရေးသင်းမောမှမသွားခဲ့ဘူးလို့ကုလကပြောပါတယ်။ဖေဖော်ဝါရီ24ရက်နေ့ယူကရိန်းကိုကျူးကျော်တာရပ်ပေါင်း250ပြည်တဲ့နေမှာရုရှားတို့ကယူကရိန်းနိုင်ငံအနှံ့ဒုံးမိုးရွာသွန်းခဲ့ပါတယ်။မြို့တော်ကီတဝိုင်မှာလည်းပေါက်ကွဲမှုတွေဖြစ်ပြီးမိကိုးလုံးတွေထွက်လာပါတယ်။တနင်္လာနေ့ကယူကရိန်းပြည်နယ်အနည်းဆုံး6နေရာမှာရှိတဲ့အခြေခံအဆောက်အုံတွေကိုရုရှားတပ်တွေကပစ်ခတ်ခဲ့တယ်လို့ယူကရိန်းလက်နက်ကိုင်အဖွဲ့များရဲ့တမှုချုပ်ကဖော်ပြခဲ့ပါတယ်။ဒီလောက်နဲ့မပြီးသေးဘူးလို့ပူတင်ကရုပ်သံသတင်းမှာပြောခဲ့ရာနောက်ထပ်ပစ်ခတ်မှုတွေပြုလုပ်အောင်မဲ့အခြေအနေမှာရှိပါတယ်။ရေအားလျှက်စစ်ဆေးတွေကိုလည်းထိခိုက်ခဲ့တာကြောင့်ဓာတ်အားရေနဲ့အပူပေးခြင်းတွေပြတ်တောက်ခဲ့ရပါတယ်။တိုက်ခိုက်ခံရပြီးနောက်ပြည်သူ 34,000 ခန့်အတွက်ဓာတ်အားပြတ်တောက်သွားပြီးယူကရိန်းရဲ့ဒုတိယအကြီးဆုံးခါကီမြို့ကနေထိုင်သူ 9,000 လဲပါဝင်တယ်လို့ခါကီအရှေ့မြောက်ပိုင်းအုပ်ချုပ်ရေးမှူးကပြောပါတယ်။ရုရှားဘက်ကတိုက်ခိုက်တဲ့ဒုံးကျည်90မှာ44ခုကိုပစ်ချနိုင်တယ်လို့ယူကရိန်းစစ်ဘက်ကတော့ဆိုပါတယ်။ဒါပေမဲ့ကြံဒုံးကြီးတွေကြောင့်မြို့တော်ကီရဲ့80ရာခိုင်နှုန်းလောက်ဟာရေမရတော့ပဲလူလဲ73ဦးလောက်ဒဏ်ရာခဲ့ပါတယ်။ပြီးခဲ့တဲ့3ပတ်အတွင်းကလည်းရုရှားဟာတာဝေးပစ်ဒုံးကြီးတွေနဲ့အီရန်နိုင်ငံထုတ်ဖောက်ခွဲရေးဒရုန်းတွေနဲ့ယူကရိန်းရဲ့ဘက်အဆောက်အုံတွေကိုတိုက်ခိုက်ခဲ့ပါတယ်။တနင်္လာနေ့ကစွန့်ရင်အဆောက်အုံအများစုထိမှန်ခဲ့ပြီးယူကရိန်းဒေသ10ခုမှာဒရုန်းတိုက်ခတ်မှုတွေရှိခဲ့တယ်လို့ယူကရိန်းဝန်ကြီးချုပ်ကပြောပါတယ်။